6တင်းနဲ့6တင်းနဲ့ဆိုတော့6တင်းနဲ့ဆိုတော့ဒီမှာ6တလုံးเนาะ6တလုံးပြီးတော့ဒီမှာ1တလုံးပြီးတော့ဒီမှာ2တလုံးပေါ့เนาะ6လို့เนาะဒီနေ့ကတော့ကျွန်တော်ထုံးစံအတိုင်းပေါ့เนาะဒီထိုးခွဲနဲ့တွက်နေတဲ့တွက်နီထိုးခွဲလေးကျွန်တော်တင်ပေးလိုက်မှာပေါ့เนาะဆိုတော့စိတ်ဝင်စားရင်တော့လိုက်ကြည့်ပါဗျာเนาะမှန်ရင်တော့တူတူအောင်ပွဲခံဆန်မှန်ရင်တော့ဆန်ရမှာပေါ့ကွာမှားရင်တော့ခံရမှာပေါ့ဒါကတော့တဘာဝပါပဲเนาะအားလုံးတော့အာမတော့အပြေမခံပါဘူးเนาะစိတ်ဝင်စားရင်တော့ဗီဒီယိုဆောင်းအောင်လိုက်ကြည့်ပါလို့เนาะကဲညီဝင်လာညီကို channel လေးကို subscribe လိုက်လေးပြီးအနှိပ်ခက်ပေးကြပါလို့မြတ်တာရက်ခံပါတယ်ကဲဒီမှာဆိုလို့ရှိရင်လည်းအပေါ်အတိုင်းပဲပေါ့เนาะဒီမှာဆိုလို့ရှိရင်ထိတ်ကိုယူမှာပေါ့เนาะတုံညာကိုယူမယ်ပြီးွားရင်တုံညာအလဲထိုင်ကိုယူအလဲထိုင်ရင်ထိတ်ရဲ့ကိုယူမှာပေါ့เนาะပြီးွားရင်ပုံသေး9နဲ့ပေါအောင်ပါဆိုတော့ဒီမှာဆိုလို့ရှိရင်တုံညာနဲ့9နဲ့ပေါအောင်တော့9ပဲပေါ့เนาะ9ပဲကဲဆိုတော့ဒီမှာကျွန်တော်တို့က6ကိုယူမှာပေါ့เนาะ6ကိုယူမယ်ပြီးွားရင်6ကိုယူွားရင်8ဆတစ်ခါထပ်ယူလိုက်ဗျာဒီမှာဆို6နဲ့8ဆဆိုတော့4ပေါ့เนาะ6 4ပေါ့ကဲပြီးွားရင်ဒီမှာ3ညာဆိုလဲဒီမှာအတိုင်းပဲပေါ့เนาะ3ညာအပေါင်းတက်ကတော့ပုံသေးပေါင်းပေါ့เนาะဒီမှာကျွန်တော်ပေါင်းထားသလိုမျိုးပဲပေါ့ကဲဆိုတော့1နှစ်ပေါ့เนาะ1နှစ်ပေါ့เนาะ1နှစ်ဆိုတော့အဲ့ဒီဘက်ထွက်သွားတာ9တက်4ပေါ့เนาะ9တက်4ဆိုတော့ဒီမှာပေါ့เนาะ9တလုံးပြီးရင်1တလုံး4တလုံးပေါ့เนาะညီကိုတွေကြိုက်မှပဲသုံးပါလို့เนาะကျွန်တော်အတင်းမတိုက်တော့ပါဘူးကျွန်တော်အပြည့်မမြင်ပါနဲ့ဗျာကျွန်တော်ဘာမှမရဘဲနဲ့ကျွန်တော်စေတနာနဲ့တင်ပေးနေရเนาะကျွန်တော်ကျေးဇူးမတင်ရင်နေပါလို့ကျွန်တော်မစော်ကားပါနဲ့လို့เนาะကျွန်တော်ဝါသနာအရတင်ပေးနေရခြင်းဖြစ်ပါတယ်လို့ကျွန်တော်ငွေကြောက်လုံးလုံးတော့မဟုတ်ပါဘူးဝါသနာကြောင့်ကျွန်တော်တင်နေရခြင်းဖြစ်ပါတယ်လို့အဲ့ဒါကိုသိစေချင်ပါတယ်เนาะအားပေးရလူရှိလဲကျွန်တော်တင်မယ်ကျွန်တော်အားမပေးရလူရှိကျွန်တော်ကတော့ဝါသနာရကျွန်တော်တင်နေပါမယ်ဗျာကျွန်တော်အားပေးရညီကိုတွေတော့ကျေးဇူးတင်ပါတယ်လို့เนาะကဲဆိုတော့ဒီမှာလဲထိုးနီး၎င်းပဲပေါ့เนาะဒီမှာ9ကိုယူမယ်ပြီးွားရင်အလဲထိုင်တင်းနဲ့ပေါအောင်ပါပေါ့เนาะအပေါင်းအပေါ်အတိုင်းပဲပေါ့เนาะ9နဲ့ပေါအောင်ပါပေါ့เนาะ9နဲ့တင်းနဲ့ပေါအောင်တော့6နဲ့9နဲ့ပေါအောင်တော့17ပေါ့เนาะ17ဆိုတော့1တလုံးပေါ့ကဲပြီးွားရင်ဒီမှာ9တက်4 4ခွန်ဆိုတော့4ကိုယူမှာပေါ့เนาะ4ယူမှာဆိုတော့4ဆိုတော့8စားဆိုတော့4နဲ့8နဲ့ပေါအောင်12ပေါ့เนาะ12ဆိုတော့4နှစ်ပေါ့ကဲပြီးရင်ဒီမှာ9ကိုယူမှာပေါ့နော်9အပေါင်း1ပေါ့နော်ဆိုတော့6ခွန်ပေါ့နော်ကဲဒီမှာဆိုလို့ရှိရင်6တင်းနဲ့6တင်းနဲ့ဆိုတော့6တင်းနဲ့ဆိုတော့ဒီမှာ6တလုံးเนาะ6တလုံးပြီးတော့ဒီမှာ1တလုံးပြီးတော့ဒီမှာ2တလုံးပေါ့เนาะ6တင်းနဲ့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 ဒါတော့6တင်းနဲ့ထွက်ရတဲ့အပတ်ဟာပေါ့နော်ကဲ
ကဲဒီဒါကတော့တုံညခုခုံထွက်တဲ့အပန်းဟာပေါ့နော်ဒီမှာဆိုလို့ရှိရင်ထိတ်6ကိုယူမယ်ပြီးရင်အလဲထိုင်နစ်ကိုယူမယ်ပြီးရင်9နဲ့တစ်ခါပေါင်းမှာပေါ့နော်အပေါ်အတိုင်းပဲ6နဲ့10နဲ့ပေါင်းတော့9နဲ့5နဲ့ပေါင်းတော့12ပေါ့နော်12ဆိုတော့နှစ်တစ်လုံးပေါ့ကဲပြီးရင်ဒီမှာခွန်ကိုယူမှာပေါ့နော်ကဲခွန်ယူမှာဆိုတော့ခွန်ဆိုတော့ဒီမှာကျွန်တော်တို့ခွန်9ပေါ့နော်ကဲပြီးွားရင်6ကိုပဲတစ်ခါထပ်ယူမှာဗျာကဲ6ကိုကျွန်တော်တို့တွေကပုံသေးတင်းတဲ့တစ်ခါထပ်ပေါင်းဆိုတော့6နဲ့တင်းနဲ့ပေါင်းတော့9ပေါ့နော်9ဆိုတော့ခွန်8ပေါ့ကဲအဲ့ဒီဘက်မှာထွက်သွားတာက3ညခွန်ပေါ့နော်ကျွန်တော်မှာနှစ်ခွန်ဖြစ်သွားတာအဲ့ဒီဘက်ကတော့1 chain ဖြစ်သွားတာပေါ့နော်အရင်ဗီဒီယိုတင်ပေးသမားတွေကြည့်သမားတွေဆိုတော့သိမှာပေါ့နော်ဒါကတော့1 chain ဖြစ်သွားတာပေါ့အဲ့ဒီဘက်ကတော့ဒီတစ်ပတ်လည်းချင်းချိန်ပြီး3သိချင်ပါတယ်လို့နော်ဒီမှာဆိုလို့ရှိရင်ထိတ်3ညရဲ့ထိတ်3ညကိုယူမှာပေါ့နော်ပြီးသွားအလဲထိုင်9ရဲ့ပေါင်းမယ်ပြီးရင်ပုံတင်9နဲ့တစ်ခါထပ်ပေါင်းမှာဆိုတော့9နဲ့5နဲ့ပေါင်းတော့12ပေါ့နော်ကဲပြီးရင်4ကိုယူမှာပေါ့4ယူမယ်ဆိုတော့4ဆိုတော့4နှစ်ပေါ့နော်ကဲပြီးရင်3ညကိုယူမှာပေါ့3ညကိုတင်းနဲ့ပေါင်းမှာပေါ့နော်ဆိုတော့တင်းနဲ့3ညနဲ့ပေါင်းတော့1ပေါ့နော်1ဆိုတော့1 3ညပေါ့ကဲဒီအခုတွက်နေရထိုးခွက်လေးတွေကြည့်လိုက်ရအောင်ကဲဒီမှာဆိုလို့ရှိရင်ဗာရမယ်ဆိုတော့နှစ်4တခွဲရမယ်ပြီးွားရင်နှစ်4 3ညတခွဲရမယ်ပြီးရင်နှစ်တခွဲရမယ်ပြီးရင်နှစ်3ညတခွဲရမှာပေါ့နော်ကဲဒါပါပဲเนาะကြိုင်တော့ထိုးပါဗျာမကြိုင်လည်းသဘောပါပဲကျွန်တော်ကတော့တင်နေမှာပဲကျွန်တော်ကတော့ဘယ်သူပါပြောကျွန်တော်ကတော့ဆက်တင်နေမှာပဲဒါကတော့အားပေးတဲ့လူလည်းအားပေးလို့ရပါတယ်လို့မကြိုင်လည်းကြော်လို့ရပါတယ်လို့เนาะအားလုံးအတွက်ကောင်းမယ်ထင်လို့ပဲကျွန်တော်လည်းတင်ပေးတာပဲဗျာဒါပေမဲ့အကောင်းနေဖြစ်လာတော့ကျွန်တော်နားလဲသိချင်ပါတယ်လို့ဘာပြောဒီ9ချိန်အတွင်းမှာကျွန်တော်4ချိန်တော့အောင်လာဘူးပါရဲ့ဗျာအဲ့ဒါကတော့ကျွန်တော်ရဲ့အမှတ်တရပဲကဲဒါဆိုလဲဒီလောက်ပါပဲပေါ့နော်အားလုံးပဲကံကောင်းကြပါစေလို့နော်ဆုတောင်းပေးပါတယ်ကြိုင်မှာပဲထိုးကြပါလို့ပြောချင်ပါတယ်နော်ကျွန်တော်ကတော့စေတနာနဲ့တင်ပေးတာပါလို့အားလုံးအတွက်အကောင်းဆုံးတော့ကြိုးစားပြီးတင်ပေးတာပဲဗျာကံကောင်းပါစေလို့လည်းမျှော်လင့်ပါတယ်ဒီလောက်ပါပဲကျွန်တော်အားပေး channel လေးကို subscribe လိုက်လေးနှိပ်ခဲ့ပေးကြပါအောင်လို့ကျွန်တော်မြတ်သားရက်ခံပါတယ်